สวัสดีครับအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မှာတင်ပြပေးမယ့်အကြောင်းအရာတော့အရင်တစ်ပတ်ကပြပြထားတဲ့ပေါင်းဆက်စကားပြောဒီ10မျိုးတွေက3နဲ့4ကိုပြပြသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်အရင်ဘက်ကကျွန်တော်1နဲ့2ကိုYouTube မှာတင်လာပြီးဖြစ်ပါတယ်အခုနံပါတ်3ကတော့ကြာနဲ့မိုက်နဲ့ပေါင်းတာဖြစ်ပါတယ်ကြာဆိုတာကျွန်တော်ပမာလို့ဖို့မဲလို့အဓိပ္ပာယ်ရပါတယ်ခင်ဗျာအရင်သင်ခန်းစာမှာသင်ထားပြီးဖြစ်ပါတယ်ကြာနဲ့မိုက်နဲ့ပေါင်းရင်မိုက်ကအငင်းပါခင်ဗျာမဖို့လို့အဓိပ္ပာယ်ရပါတယ်ကြာနဲ့မိုက်နဲ့ပေါင်းရင်မကွက်လက်ဖို့လို့အဓိပ္ပာယ်ရပါတယ်ခင်ဗျာနံပါတ်4ကတော့မိုက်နဲ့ခေနဲ့ပေါင်းတာမိုက်ဆိုတာကကြတော့အငင်းပါနော်ခေဆိုတာကဒုတိယသင်ခန်းစာမှာပါပါတယ်ခင်ဗျာခေကဖူးတယ်လို့အဓိပ္ပာယ်ရပါတယ်သူ့တစ်လုံးနဲ့ဆိုရင်မိုင်းနဲ့ခေနဲ့ပေါင်းမယ်ဆိုရင်မကွက်လက်ဖူးဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျမိုင်းအပေါင်းနဲ့မိုင်းနဲ့ခေနဲ့ပေါင်းရင်မကွက်လက်ဖူးဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျကြာနဲ့မိုင်းနဲ့ပေါင်းမယ်ဆိုရင်တော့မကွက်လက်ဖို့လို့အဓိပ္ပာယ်ရပါတယ်အားလုံးပဲကျွန်တော်နဲ့အတူတူလိုက်ပြီးတော့ကြည့်လိုက်ကြရအောင်ခင်ဗျကြာနဲ့မိုင်းနဲ့ပေါင်းတဲ့စကားလုံးဖြစ်ပါတယ်သူအဓိပ္ပာယ်ကမကွက်လက်ဖို့လို့အဓိပ္ပာယ်ရပါတယ်ခင်ဗျာဒီစာနှလုံးပေါင်းတဲ့အခါမှာသတိထားရမှာကိုကြာနဲ့မိုင်းနဲ့ဟာကရိယာတို့မဟုတ်ဝါကြရှိမှာထားပြရတဲ့စကားလုံးဖြစ်ပြီးတော့သူတို့နှမျိုးပေါင်းပြောတဲ့အခါမှာကြာကိုမိုင်းရဲ့ရှိမှာအမြဲတမ်းထည့်ပြောရမှာဖြစ်ပါတယ်မိုက်ကကြာရဲ့အရှိကိုရောက်နေလို့မရပါဘူးခင်ဗျကြာမိုက်လို့ပဲဖြစ်ရမှာပါမိုက်ကြာလို့ဖြစ်ရင်ဒါမှားနေပါတယ်ခင်ဗျာကြာနဲ့မိုက်နဲ့ပေါင်းရင်မဖို့လို့အဓိပ္ပာယ်ရပါတယ်ကျွန်တော်တို့စာကြောင်းလေးတွေစီလိုက်ကြအောင်ခင်ဗျကြာနဲ့မိုက်နဲ့ပေါင်းရင်မဖို့လို့အဓိပ္ပာယ်ရတာတည်ပြီးဖြစ်ပါတယ်ခင်ဗျဒါကိုကျွန်တော်တို့စာကြောင်းလေးစီလိုက်မယ်ဆိုရင်ကရိယာလေးထည့်ကြည့်လိုက်မယ်ပေါ့နော်ကြာမိုက်ဟိုက်ကြာမိုက်ဟိုက်ကြာမိုက်ဟိုက်လို့မဆိုဘူးเนาะကြာမိုက်ဟိုက်မိုက်ကအငင်းပါเนาะကြာမိုက်ဟိုက်ဆိုရင်မပေးဖို့လို့အဓိပ္ပာယ်ရပါတယ် high ဆိုတာကရိယာဖြစ်ပါတယ်ခင်ဗျာပေးသည်လို့အဓိပ္ပာယ်ရပါတယ်ကြာမိုက် high ကြာမိုက် high မပေးဖို့လို့အဓိပ္ပာယ်ရပါတယ်ကျွန်တော်တို့ဒါဥပမာလေးနဲ့စာကြောင်းတစ်ခုလေးစီကြည့်မယ်နော်แม่บอกว่าจะไม่ให้ใครแม่บอกว่าจะไม่ให้ใครแม่ဆိုတာကအမေဖြစ်ပါတယ်บอกว่าဆိုတာကပြောတယ်ပေါ့နော်အမေကပြောတယ်แม่บอกว่าအမေကပြောတယ်จะไม่ให้ဆိုတာကမပေးဖို့ใครဆိုတာဘယ်သူလဲပေါ့နော်ใครอ่ะแม่บอกว่าจะไม่ให้ใครဆိုတာအဓိပ္ပာယ်ကအမေကဘယ်သူမှမပေးဖို့ပြောတယ်လို့အဓိပ္ပာယ်ရပါတယ်แม่บอกว่าจะไม่ให้ใครအမေကဘယ်သူမှမပေးဖို့ပြောခဲ့တယ်ဒီလိုမျိုးပြောချင်တဲ့အဓိပ္ပာယ်ဖြစ်ပါတယ်ခင်ဗျာแม่บอกว่าจะไม่ให้ใครแม่บอกว่าจะไม่ให้ใครအမေကဘယ်သူမှမပေးဖို့ပြောတယ်လို့အဓိပ္ပာယ်ရပါတယ်ခင်ဗျာနောက်တစ်လုံးသွားကြည့်လိုက်အောင်ခင်ဗျာจะไม่บอกบอกဆိုတာကကရိယာဖြစ်ပါတယ်ပြောသည်လို့အဓိပ္ပာယ်ရပါတယ်ခင်ဗျာจะไม่บอกจะไม่ဆိုတာကကြာနေမိုက်နဲ့ပေါင်းရင်မဖို့จะไม่บอกဆိုတော့မပြောဖို့လို့အဓိပ္ပာယ်ရပါတယ်ခင်ဗျာจะไม่บอกမပြောဖို့လို့အဓိပ္ပာယ်ရပါတယ်နောက်တစ်ခါကျတော့จะไม่ขอဆိုတာကမတောင်းဘူးလို့အဓိပ္ပာယ်ရပါတယ်ခေါ်ဆိုတာကတောင်းဆိုသည်လို့အဓိပ္ပာယ်ရပါတယ်ကရိယာဖြစ်ပါတယ်ခင်ဗျာဒီကရိယာကိုကျွန်တော်တို့ကြာနဲ့မိုင်းနဲ့ပေါင်းတဲ့ဟာနဲ့စကားလုံးနဲ့ပေါင်းလိုက်တာဖြစ်ပါတယ်จะไม่ขอမတောင်းဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျာจะไม่บอกကြတော့မပြောဖို့လို့အဓိပ္ပာယ်ရပါတယ်จะไม่ขอဆိုတော့မတောင်းဖို့လို့အဓိပ္ပာယ်ရပါတယ်ခင်ဗျာနောက်တစ်လုံးကจะไม่คิดคิดဆိုတာကတွေးသည်စဉ်းစားသည်လို့အဓိပ္ပာယ်ရပါတယ်သူကကြတော့ကရိယာပါဒီကရိယာကိုကျွန်တော်တို့จะไม่နဲ့ပေါင်းမယ်ခင်ဗျจะไม่คิดဆိုတာမစဉ်းစားဖို့မတွေးတောဖို့လို့ပြောတယ်ဖြစ်ပါတယ်จะไม่คิดမစဉ်းစားဖို့မတွေးတောဖို့လို့အဓိပ္ပာယ်ရပါတယ်ခင်ဗျနောက်တစ်လုံးကကြတော့จะไม่มาမလာဖို့လို့အဓိပ္ပာယ်ရပါတယ်မာဆိုတာကလာသည်လို့အဓိပ္ပာယ်ရပါတယ်ခင်ဗျာจะไม่มา
အတိတ်ပဲရတော့မလာဖို့လို့အတိတ်ပဲရပါတယ်ကျမိုက်ခေမစင်စားဖို့မတွေးတော့ဘူးလို့အတိတ်ပဲရပါတယ်ကျမိုက်မှာမလာဖို့လို့အတိတ်ပဲရပါတယ်ခင်ဗျာကျမိုက်လုံကျမိုက်လုံကျမိုက်လုံလုံဆိုတာကမေ့သည်လို့အတိတ်ပဲရပါတယ်ကုရိယာဖြစ်ပါတယ်လုံဒီစလုံးလေးတွေကျွန်တော်တို့ထုတ်ပြီးတော့ကြိုက်ရင်ပို့ပြီးကောင်းတယ်ခင်ဗျဒီလိုစကားလုံးတွေကုရိယာတွေမတီးထားရင်ကျွန်တော်တို့စာကြောင်းစီလို့မရဘူးပေါ့နော်ဒါကြောင့်ကျွန်တော်တို့ vocabulary ဆိုတဲ့ဟိုဒီဟောဟာတာလေးတွေကိုကျွန်တော်ကြက်ထားမှာဖြစ်ပါတယ်ကျမိုက်လုံကျမိုက်လုံမမေ့ဖို့လို့အတိတ်ပဲရပါတယ်ခင်ဗျလုံဆိုတာကမေ့သည်လို့အတိတ်ပဲရပါတယ်နောက်တော့ကျတော့ကျမိုက်ထမ်ကျမိုက်ထမ်ကျမိုက်ထမ်ထမ်ဆိုတာကလောက်သည်လို့အတိတ်ပဲရပါတယ်ထမ်လောက်သည်ကျမိုက်ထမ်ဆိုတော့မလောက်ဖို့လို့ပြောတာဖြစ်ပါတယ်ခင်ဗျကျမိုက်လုံမမေ့ဖို့လို့အတိတ်ပဲရပါတယ်ကျမိုက်ထမ်မလောက်ဖို့လို့အတိတ်ပဲရပါတယ်နောက်နံပါတ်၄ကိုတွားကြည့်အောင်ခင်ဗျနံပါတ်၄ကမိုင်းနဲ့ခေနဲ့ပေါင်းတာဖြစ်ပါတယ်မိုင်းနဲ့ခေနဲ့ပေါင်းရင်မကွက်လက်ဖူဘူးလို့အတိတ်ပဲရတာဖြစ်ပါတယ်ခင်ဗျဒီနှမျိုးပြောင်းတဲ့နှမျိုးပေါင်းတဲ့အခါမှာအဓိကသတိထားရမှာကမိုင်းနဲ့ခေကကရိယာစကားလုံးဒါမှမဟုတ်ဝါကြရဲ့အရှိမပဲထားပေးရမှာဖြစ်ပါတယ်မိုက်ကိုခေရဲ့အရှိမအမြဲတမ်းထားပေးရမှာဖြစ်ပါတယ်မိုက်ခေလို့ဒီလိုမျိုးသွားမှာဖြစ်ပါတယ်ခေမိုက်ဆိုပြီးမလာပါဘူးခင်ဗျဒါဆိုရင်စာကြောင်းမှားနေရဖြစ်ပါတယ်မိုက်ခေလို့လာမှာဖြစ်ပါတယ်ခင်ဗျဒီမိုက်နဲ့ခေကကရိယာစကားလုံးဒါမှမဟုတ်ဝါကြရဲ့အရှိမထားပေးရမှာဖြစ်ပါတယ်မိုက်ကိုခေရဲ့အရှိမအမြဲတမ်းထားပေးရမှာဖြစ်ပါတယ်ခင်ဗျမိုက်ခေဆိုပြီးလာမှာဖြစ်ပါတယ်ခင်ဗျအားလုံးပဲကျွန်တော်တို့ဝါကြလေးတွေဖွင့်ကြည့်လိုက်အောင်ခင်ဗျမိုက်ခေทำไม่เคยทำไม่เคยทำทำဆိုတာကလုပ်သည်လို့အဓိပ္ပာယ်ရပါတယ်ခင်ဗျာไม่เคยทำဆိုတော့မလုပ်ဘူးလို့အဓိပ္ပာယ်ရပါတယ်ไม่เคยကမကွက်လက်ဘူးဖြစ်ပါတယ်ခင်ဗျာทำကလုပ်သည်ကရိယာဖြစ်ပါတယ်ไม่เคยทำဆိုတော့မလုပ်ဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျာနောက်တစ်လုံးကတော့ไม่เคยกินไม่เคยกินกินဆိုတာကစားသည်လို့အဓိပ္ပာယ်ရပါတယ်ခင်ဗျကရိယာနော်กินဆိုတာစားသည်လို့အဓိပ္ပာယ်ရပါတယ်ไม่เคยกินဆိုတော့မစားဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျไม่เคยဆိုတာမဘူးပေါ့နော်ไม่เคยกินဆိုတော့မစားဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျไม่เคยทำဆိုတာကမလုပ်ဘူးလို့အဓိပ္ပာယ်ရပါတယ်ไม่เคยกินဆိုတာကမစားဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျနောက်တစ်လုံးကไม่เคยไปไม่เคยไปไปဆိုတာကသွားသည်လို့အဓိပ္ပာယ်ရပါတယ်ခင်ဗျไม่เคยကမထူဘူးလို့အဓိပ္ပာယ်ရပါတယ်ไม่เคยไปဆိုတော့မသွားဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျไม่เคยไปမသွားဘူးလို့အဓိပ္ပာယ်ရပါတယ်ไม่เคยနောက်တစ်လုံးကတော့ไม่เคยลืมဆိုတာကခုနကပြောရဲမေ့သည်လို့အဓိပ္ပာယ်ရပါတယ်ခင်ဗျไม่เคยลืมไม่เคยลืมไม่เคยลืมဆိုတာကမေ့သည်ไม่เคยลืมဆိုတော့မမေ့ဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျไม่เคยไปဆိုတာကမသွားဘူးလို့အဓိပ္ပာယ်ရပါတယ်ไม่เคยลืมဆိုတာကြတော့မမေ့ဘူးလို့အဓိပ္ပာယ်ရပါတယ်ခင်ဗျကျွန်တော်တို့ဒီကရိယာတွေပေါ့နော်ပိုင်သွားသည်လာသည်မာမေ့သည်ลืมกินစားသည်အိတ်သည်နွန်ဒီလိုမျိုး verb တွေပေါ့နော်ကရိယာတွေကိုကျွန်တော်တို့အကုန်လုံးအများတော့အကုန်လုံးကိုကျွန်တော်တို့ကြက်ထားရမှာဖြစ်ပါတယ်အဲ့လိုမျိုးလေးတွေကရိယာတွေမှတ်ထားပါနော်အဲ့လိုမျိုးတွေကြက်မှတ်ထားမှပဲဒီကရိယာရှိမှကျွန်တော်တို့ဒီလိုစကားလေးတွေပြောလို့ရမှာဖြစ်ပါတယ်ခင်ဗျာအားလုံးပဲကျွန်တော်တို့နောက်ပွေးတို့မှာပြန်တွေ့မယ်ခင်ဗျာအဆင်ပြေကြမယ်လို့မျှော်လင့်ပါတယ် See you the next video bye bye